ตั้งจ๋าเพียอ๋อเจ้าลงไว้เสียอุ๊ดาถ้าถ้าอ่ะวนมาไปแล้วเนี่ยนี้หนองอ่ะเออเนี่ยนี้หนองเลยเนี่ยเสียแล้วอ่ะจ๋าหนูเนี่ยไอ้แบบเปลี่ยนลงหมดเลยไปแล้วจ๋าเตียงขึ้นน่ะอุ๊ดาไอ้ยัดจ๋องขึ้นมามิ้นน่ะแม่บลูโคเลยตั้งจ๋าเพียฮะตั้งโคล่ะโหพ้นน่ะมั้ยล่ะเพียเออพ้นน่ะมั้ยชื่อสนังอ่ะเพียตอกจ๋าเพียมาเพียมาลุกแต่ตอกจ๋าเลยเดี๋ยวดาลิกะน่ะออกจ๋ามะเนาะครับฮึกูนี่รอ
ਨਹੀਂ ਜਾਵਾ ਖੈਰੀ ਵੇ ਬਦਾਇਆ ਮੋਟੇ ਆ ਰੋਂ ਲਾ ਦੋ ਡਾ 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 ਜਿਹੜਾ ਬਾਰੇ ਠੋਦਾ ਮੈਨਾਂ ਮੈਂ ਆਪਰੇ ਤੂੰ ਜਵਾ ਪੰਗ ਹੋਇਆ ਹੈ ਪੰਗ ਹੋਇਆ ਬਿਆ ਲੂ ਲੂ ਨਾ ਮੈਂ ਨਾ ਮੈਂ ਜਮੇਂ ਦੂ ਬਿਆ ਜਮੇਂ ਦੂ ਤੇ ਬਲਾਉ ਲੈ ਤਕਾਂ ਹੈ ਆ ਦੁਕਾਨਦਾਰ ਮੈਂ ਬੋ ไม่เอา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 ไม่เอ
เออด้วยเราได้อยู่อมุ่ยมาจ้องมาเตียงนี่ครับเนี่ยอมุ่ยมาเสียเราปิ้วลงโหเสียเราบ่ได้มาเบิ่ดอมุ่ยมีไปเบิ่ดเราไอ้จ้องมาเตียงนี่ล่ะมาจ้าได้อยู่เนี่ยนั่นแหละด้วยเราบ่บ่นี่มาล่ะบ่ปิ้วลงบ่ปิ้วลงด้วยเราดีจ้างมาบ่ได้ครับเนี่ยจ้างมาเตียงนี่ล่ะมาจ้าได้อยู่เนี่ยนั่นแหละด้วยเราบ่บ่นี่มาล่ะบ่ปิ้วลงเจมินดูเจมินดูคนนี้บ่อยากบ่ได้ไปได้ตุ๊มันน่ะฮะตุ๊มันน่ะตุ๊มันน่ะบ่รู้
ပဲလို့ကျောင်းကျောင်းရဲ့အတူတူပဲလို့ကျောင်းလို့ကျောင်းရဲ့အတူတူပဲလို့အမမကျောင်းအတူတူပဲဗျာဘယ်လိုဝင်စောက်ဝင်ဟောတရားသီးမှာခွဲရဗျာတရားသီးရအမကြီးကအုံးလေးနဲ့ကျောင်းလို့ကြားရင်ဘယ်မှမရှိဘူးမရှိတော့ငါတန်ဒီကန်းထွက်လာခဲ့တာအမမအမမဆရာတော်ဟုတ်တပည့်တော်တို့ကွာဟိုအစဝင်ကွာဇာတိမှာကွာဇာတိကနေရောဆိုဆရာတော်ဘင်းဝန္တာပြောင်းလာမှုကတော့တပည့်တော်ကဘင်းဝန္တာဆိုတာဖုန်ကြီးပွဲမဟုတ်ဘူးမင်းလိမ်မနေနဲ့ဒီလိုတန်ခါအတုတွေမင်းတန်ခါအတုတွေမင်းတို့မင်းတို့တန်ခါချောက်အောင်ဟုတ်တယ်မဟုတ်တပည့်တော်ဟိုအရှင်ဘင်းဝန္တာအရှင်ဘင်းဝန္တာဆိုတာဟာဘင်းဝန္တာတို့ဟောဆရာတော်ရဲ့ဟိုဆရာတော်ပွဲနေမယ်အရှင်ဘင်းဝန္တာမရှိတာအတာနာမှာဘင်းဝန္တာဆိုတာဘွဲကိုတော့မဟုတ်ဘူးခုံကိုပြောတာဘွဲမဟုတ်ဘူးမင်းတို့လူလိမ်နေခဏနေရောတော်မတည်နေတော့ဒါတော့ငါရက်ွက်တယ်လားအာတန်နီဝန်ကွင်းကနေချက်တန်းလာခဲ့ပြီမင်းတို့ဟိုတန်နီဝန်ကပြန်လာခဲ့လေဘုံလုံးလိုက်ချောက်ဖြစ်တာမင်းတို့ဒီနေရာမှာလှုပ်ရှားနေဘလောက်လဲအလုံးဘလောက်လဲအဲ့ဒါဘလောက်လဲကစားတော့ကောင်းတယ်ရှင်ဟိုခုနကသာဘလောက်လဲဘလောက်လဲ700ပဲဟမ်700ပဲကြာပြထုတ်ပြထုတ်ပြဒီမင်းတို့ကမင်းတို့တန်ခါရက်ချုပ်တယ်မပုံနေနေပမာလေဘုံလုံးဟုတ်ပြီပြီဟိုကမင်းပြီဟာမရှိပါအဲ့တော့အဲ့တော့ကျောင်းယူတာဗျာဟုတ်ပြီဒီနေ့တော့မေတော်ကိုချိန်တာဟုတ်ပြီမင်းနာဘရိုဗျာမင်းနာဘရိုဟိုတောင်းနေဝင်ဗျာမင်းမနေတော့ဟိုချိန်တာဒါရင်း29ရက်ကအပိုင်းကဘယ်ဘုံရုံးလဲမှာဗျာဘယ်တော့မှအသက်တန်ပြေလို့မေတော်ကြီးသက်တန်ပြေလို့တပည့်တော်လက်ခေါ်ဟာဗျာဟုတ်ကုန်ဒီခုနလေးမင်းတို့ဒါကြီးစကားနဲ့ငါထဲမှာလားဒီဘေးမသွားရင်တော့သတိနဲ့ကြံနေတော့ဒီလိုငါကြောင့်တည်ပြီအဲ့ဒါငါဒီဆံပြည့်ရုပ်ခွက်ကငါရဲ့ဥပ္ပိစေဆရာတော့ရံမျိုးအောင်ပရိယတိဆံနေတိုင်းဟုတ်လားမင်းတို့တောင်းတော့ကုန်နှိတဲ့ဒီကနေ့ကတော့ဖြစ်လာတယ်ဟုတ်ကုသာဟုတ်တယ်တော့ဟိုမှာတော်တော်လို့ဒကာမကြီးကြီးပဲတော်တော်တော့တကယ်ဟုတ်ပဲဥစ္စာမလုပ်ဘူးဒါပေမဲ့သုံးသနာလည်းမဟုတ်ဘူးငါပြောမယ်အဲ့ဒါငါမင်းတို့မပြောချင်ဘူးဟုတ်ပါရဲ့ဒီနေ့နဲ့ဟမ်ဒီနေ့ကဘုန်းကြီးတို့လက်မကောင်ဒီကောင်ဒီခါလေးပို့ပါဒီခါလေးပို့ပြီးမှဒီကောင်ဒီလိုပဲလှုပ်ရှားနေပြီးရက်ကွက်မှာကြားနေပြီဒီလိုနှိမ့်နေချင်နေပြီတော်တော်မလုပ်တော့ဗျာဟုတ်မလုပ်တော့တဲ့ကိုကြီးရှိတယ်တော်တော်ကတော်တော်အကြောင်းကိုရှင်းပြလိုက်ကြည့်လို့ရတယ်ဗျာဒီစိတ်တိုင်းကြည့်ပြရတယ်ဘယ်တော့မေတော်ကြီးတန်းတန်းပြလို့ဘယ်တော့ကနိုင်ရောက်ပြန်ပြန်ရလားပေါ့အဲ့လိုပဲတနောင်းပြောပြီးတော့တနောင်းပြောပြီးဥစားပြစ်တာဟမ်ဘယ်တော့မေတော်ကြီးတို့လိုက်ကြည့်လို့ရပါဘူးဟိုလိုက်ကြည့်လို့ရခင်ဗျာတော့တနောင်းပါဘယ်တော့မေတော်ကြီးတန်းတန်းပြနေမေတော်ကြီးတန်းတန်းပြနေပါဗျာညကဘတ်တက်ဘုမမေတော်ကြီးတို့လိုက်ကြည့်လို့ရပါဘာဘတ်တက်လို့ကတော့ဒီလိုမာတိရွာမာတိကံဘတ်တက်တော့တက်လားဘယ်တော့မသားကြည့်လို့တော့ပေါ့သွားနေတယ်ဒါမကူနေတာလာလို့ဒီတန်းနေမှာလည်းကြားရနေပြီ။နော်။အဲ့ဒါမလို့ဒီတန်းနေမှာလည်းကြားရနေပြီ။ဟုတ်ပါဘူးခင်ဗျာ။အဲ့ဒါကျတော့မလို့ပါဘူး။ဟုတ်ပါရဲ့။ဆုံးမလို့မလို့ခင်ဗျာ။ဆုံးမလို့မလို့။ဒါတော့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 ဒါတော
ไปแล้ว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 
ဆုံးကမထွက်ဘူးပြီပါ ဘယ်တော့ မှမရ ဒီကဆုံးကမထွက်အောင်တော့ဒီကဆုံးကမထွက်အောင်တော့ဒီကဆုံးကမထွက်အောင်တော့ဟုတ်တော့ဟုတ်ကဲ့ဟမ်ဟုတ်ကဲ့ဟမ်ကျန်နေတာကတော့ဘယ်လိုလဲဒီကဘာလို့ရေးနေလဲဒီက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 ဒီ
်ဘာလဲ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 လနောက်ဘယ်မှလုံမစားနဲ့ငါဘာကြားရနော်မဟုတ်ဘူးငါမင်းတို့ဒီပုံနဲ့ငါ Facebook တင်မှာနိုင်ငံပြောင်းလုံမှာနော်အခုကမင်းတို့ပတ်သက်ဒီအခုအကုန်ပြန်စစ်ကြိုက်လာပြေးလဲပြေးလဲနော်ပြေးလဲပတ်သက်ကြိုက်လာပြန်ပြေးလဲခေါင်းငါပုံအမှပတ်စံပြီး80ဟောမင်းတို့ကားတော့တင်မှာပတ်စံလို့ရပါဘယ်လိုလဲဒီကောင်တော့လို့ပါသူမင်းကောခံစားရတယ်သူကခံစားရတယ်နော်ဘယ်လိုဒီကတည်းကဒီကတည်းကဟုတ်တာဗျာမင်းတို့ကမင်းတို့အခုလိန်နာရင်များနေပြီအဲ့ရှောက်ပြောမင်းနဲ့ငါဘာသာနောက်ထပ်မလုပ်ပါနဲ့အမေဒီမှာသူတို့အကုန်သိနေတယ်နော်အဖုံမုံအနေနဲ့တော့အလောက်ပဲပြောတယ်မင်းတို့ချုပ်တက်ထက်တယ်လို့ဘုံလည်းပြောမှာမဟုတ်ပါဘူးဒါပေမဲ့တာနာမှာဒါလို့လုံနေတော့မကောင်းဘူးတော့အဲဒါဖုံမုံအနေနဲ့ကမင်းတို့ပဲသွားမှာတော့မဟုတ်ဘူးမင်းတို့လိမ့်နေတာညောပြောသူမင်းကနာမည်အမှန်ပြောဘယ်လိုမှမတောက်ကြပြန်။ဟေးဘယ်မှနေရလဲ။ဆွေပြတာဒါလေးလေးတော့ဟိုဆွေပြတာညနေဒါလေးလေးတော့တစ်ခုနဲ့ရောက်သွားတိုင်းကပုံနေလုံးလဲ။အဲ့မှာမလုပ်တာလဲ။ဘာလုပ်စားလဲ။ဟိုအဲ့မှာစေးတုတ်ကေအရင်စေးတုတ်လုပ်ကေအချောက်ဝေလုပ်ကေ။ဟမ်။မင်းရော။ချက်တယ်ချက်ဝေလုံးလုံးလောက်။မင်းဘာလို့ဟမ်။နာမည်ဘယ်လိုကလဲ။ရဲမင်းသူ။ရဲမင်းသူ။ဘယ်လိုဘုန်းကြီးဘုန်းကဘယ်လောက်ကြောက်လဲအမှန်ပြော။အမှန်လားပြော။ကြာလေး။ဒီတကြပြီးတော့မှဝေထားတာပဲ။ကြာလေး။ဟိုရင်ရော။အရင်ကမဝေဘူး။ဘယ်ဖေးမင်းနဲ့ဘလို့။ရဲတောက်ထားတယ်ညနေဟုတ်လား။ကျွန်တော်လည်းလုံးနေတယ်။ကျွန်တော်ကပါရိုက်ကြည့်မှာ။ပါပါ။မင်းဖေးမင်းနာမည်ပြော။ဦးဆုံးဝင်။မင်းနာမည်ပြော။ဟမ်။ရောပြူပြူမြင့်။အမေကဆုံးသွားပြီ။ဘယ်မှနေလို့ဘယ်မှနေလို့။ဟမ်။တပည့်တော်က4000ကျော်ပါဗျာ။ဟမ်။4000ကျော်ပါဗျာ။4000ကျော်အင်တာဘလောက်တို့။တန်ပတ်တော်ကတူးပြော။နားနေတယ်။တပည့်တော်ဟုတ်ဘူး။မင်းအောင်အတူတူပဲလာပြော။ဟမ်။ဒါမင်းအောင်အနံ့ဘူးလို့။ဟေးမင်းနာမည်ဘလို့ဒွေအောင်မို့ဗျာဟမ်ဒွေအောင်မို့ပါဗျာဒွေအောင်မို့ဘေးကနာမည်ဘလို့ဖေဦးမောင်ဝဲအမေရောဒေါက်တာဝဲဗျာဟိုယူကျွန်တော်ကိုတာနာအောင်ညှိုးတယ်လှုပ်ရှားတာတွေ့ရတယ်ဒါလည်းမရေဦးမောင်အောက်ပါဘယ်လိုလဲဘာပိုင်ဒီလေးတွေဘာမှမဟုတ်ဘူးအဲ့ဒီလိုရှိတယ်ဘာဘာတူရှိတယ်ငါခေါ်နေတယ်လို့ဦးတိပင်ခေါ်နေဘာကွန်သွားအရင်မှာဒါတော့ရဲတွေကြည့်ယာယီတို့တော့သိလားမသိဘူးဟိုဒီကောင်မလေးကတည်တယ်သူကအမြဲလာနေတာလေဟိုပုံမေးညာလိုပါအများကြီးပဲဆရာဟုတ်လားအဲ့လိုပဲတန်ငါးကြီးကဒီမှာမလာလာနားတယ်ပေါ့ဟုတ်ဒီမှာတော့လာကြသူလည်းမသိဘူးအားကြီးတော့မဟုတ်ဘူးပုံမသိကျင်တာတာနာကိုဖြက်စီးနေတာကိုတို့တွေငိမ့်ခံနေတာနာပြက်ပါအရှင်ဗျာဘယ်မှာမှာလို့ဟိုဒီလိုလဲမဆိုင်ဘူးအဲ့ဒါနဲ့မဆိုင်ဘူးသူမျိုးနဲ့ဘာမှမဆိုင်ဘူးဒါဘုံဘုံလို့ဘုံလို့ဘာမှမဆိုင်ဘာမှမဆိုင်ဘူးညောညောဒီဒီဥစ္စာတော့လာနေတဲ့ဥစ္စာကိုဖောက်တာนี่นะบางครั้งนี่รถอลุอยู่ลงเราเราลุลงได้เออมาได้มาแล้วครับมันผิดป่าวนี่รถยัดดิครับเนี่ยนะเออเลยตรีรถดิซาเบกันเออเลยซาเบกันตรุลาพี่รอตะนาไปเออลาแตดเด้อืมด่าแม้บ่ผิดล่ะแกพ่อบอกว่าชิงดีเนี่ยมาตรุลุช้าเนี่ยว่านี่รถโกไรเออลุผิดมาส่วนนี่โกไรดิแต่มาปาวินนี่ตะบอผิดป่ะมั้ยโอเคเนี่ยเออลุเนี่ยเดียววินนะเอวินนะวินนะลุลุเลยโอเคๆဒါကတော့
ကိုယ်ကလည်းဒီကောင်လိမ်မန်းတင်တော့ပို့ပြီးစိတ်တိုးလာတာဟိုးရင်မှခဏလေဒီကဒီကဆုံးဖြတ်တာကိုယ်သင်နာပြင်တာကြာရရရရအဲ့ဒါဘာပဲတဲလို့ပြောတာငါကိုယ်ရင်မျိုးပေါင်းလာပြီးတော့ကျန်တဲ့ကုနာဝါမှာဆိုဟုတ်လားလိုက်တော့လိုက်လိုက်တော့လိုက်လိုက်တော့လိုက်တော့လိုက်ကိုတော့တာနာမဒီလိုပြဿနာတွေရှိနေပါလိမ့်မယ်ဒါတွေတော့ဦးစင်းသူမပြောလို့တော့ပါဘူးကဲ။ဒါသူမျိုးရောင်းအောင်သွား။ဟမ်?ဒီကစားကလေးရောင်းအောင်သွား။ဦးစင်းလေးကခရီးရန်လာတာပါ။ဒါကြောင့်သူ့အနေနဲ့ကမခံစားနိုင်လို့သူကလည်းဒီလောကကြီးကိုသူတည်နေတဲ့အခါမှာသူအခုအတင်းစီစဉ်တဲ့သဘောရှိပါတယ်ဟမ်လောကွာအရှင်မအမြင်မသွားလိုက်တော့မလားဘုံဘုံကြီးဒကာအဲ့အဲ့ဒကာကြီးထွက်လာတယ်ဒကာထွက်ပြီးတော့တင်ကန်းကျန်ဆက်ဒကာကြီးမရှိဘူးရှိဘူးလို့ရှိတယ်သူ့မျိုးသူ့မျိုးရှိတယ်လေရှိလားအဲ့အဲ့စပြငါရက်ွက်ကဦးစင်းကိုဒီလိုတည်တယ်အဲ့ဥက္ကဋ္ဌကဖုန်းပြလာတယ်ဒီကောင်ကတော့ဟိုရှင်မလည်းလုံးဝပေါတော့ဟိုအရှင်မကသွားလိုက်တော့လေနောက်ပြီးတော့အဲ့ဟိုအင်းရမယ်စောင်းလိုက်မယ်အဲ့အဲ့ပဲစောင်းနေအဲ့တန်းလာခဲ့နော်ဟုတ်ပြီဟုတ်ပြီအဲ့ရှင်မဖုန်းပါလားဖုန်းပါဘူးအေးတော့ဒီအေးသွားယူလိုက်မယ်ရှင်မကလေးတွေဒုက္ခမရောက်စေချင်ဘူးနော်ဟုတ်ပြီဟုတ်ပြီဟိုကိုပကကတအားကြီးသူတို့ပြန်မပြဲသွားတယ်တော့တတိတော့ထားပါဗျာအစွန်စားချင်းတအားနောက်ကြနေဘူးစင်ဦးစင်နေနေတော့အဲသူကတော့ခရီးရန်ပါသားလာတော့ပို့ပြီးတော့ဦးစင်နဲ့ပို့ပြီးတော့ခံစားရတာပေါ့ဒီမှာမေဆွေတွေတိစေကျွန်တော်တင်ပြပြတာပါမြန်မာနိုင်ငံမှာဒါမျိုးတွေအများကြီးဖြစ်နေပြီလိန်လဲနေတာအများကြီးပဲဆိုတော့တင်ပြပြလိုက်တာပါဒီနေ့ဦးစင်လိုက်လံလေ့လာခဲ့တာအများကြီးပါဒီတစ်ခုပဲဦးစင်ချပြီးပြခြင်းလို့ပါဘာပဲပြောအခုလိုဖြစ်စင်မှာဥစဉ်နေနေတော့တတ္တဝအနာကအတိုင်းစဉ်းစားနေလို့ဖြစ်ကြတယ်မြင်ပါတယ်ဒီပုံမှာနောင်လဲအဲမြန်မာနိုင်ငံမှာရှိတဲ့တန်ခါအနေနဲ့ဒါမျိုးမဖြစ်အောင်ထိန်းသိမ်းလေ့ကြပါဆရာတော်တို့များကထိန်းသိမ်းညာရင်ဒီလိုမှားရွံ့နေတဲ့တာနာကိုဖြစ်စီနေတဲ့သူတွေကိုလည်းဘောင်းဝကောက်ရပြကြပါလို့ပြောကြရင်အဲဥစဉ်လေးဥတုမနခရိယံဘာသာဘုရားဘာသာဖြစ်လာတဲ့တန်ခါတစ်ပါးအနေနဲ့သူခံစားချက်တိုင်းလုပ်နေတော့ဥစဉ်နဲ့အထူးပြောပြရမရှိပါဘူးလို့သူဆန္ဒအတိုင်းသာဥစဉ်ခွင့်ပြုလိုက်ပါတော့တယ်လို့ပြောကြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအမြတ်ချမ်းသာရှိပါသည်